ကဘာပေါ်မှာရှိတဲ့လူမျိုးတိုင်းလူလိုပဲအိမ်ဆောင်အစ်တွေကိုဆောက်လုပ်ပြီးစီးတဲ့အခါအိမ်တက်မင်္ဂလာပြုလုပ်လို့ရှိကြပါတယ်။အနောက်နိုင်ငံတွေမှာမိမိတို့နဲ့နှီးဆက်ရာဆွေမျိုးညီကိုမနမမေဆွေတွေကိုဖိတ်ပြီးအစားအသောက်မျိုးစုံနဲ့ဧကန်ချင်းဧည့်သည်တွေကလက်ဆောင်ပစ္စည်းတွေပေးခြင်းနဲ့ပါတီပွဲတွေပြုလုပ်ကြပါတယ်။အိမ်တက်မင်္ဂလာဆွေရောင်းမှာအမှန်မှာအိမ်သစ်အိမ်အောင်ကိုဆွလိုခြင်းမဟုတ်ပါဘူး။နေရာသစ်ကိုသာအဓိကဆွလိုပါတယ်။အိမ်တဲ့မင်္ဂလာပြုလို့ရခြင်းရဲ့ရည်ရွယ်ချက်ကမိမိတို့ရဲ့အိမ်နီးချင်းနေနဲ့ရင်းနှီးအောင်ပင့်ဖိတ်ကျွေးမွေးလို့မိဖွဲ့ခြင်းမိမိတို့ဤနေရာတစ်ကိုပြောင်းရွှေ့နေထိုင်တာကိုအသိပေးခြင်းတစ်မျိုးပဲဖြစ်ပါတယ်မိမိတို့မြန်မာနိုင်ငံမှာတော့များသောအားဖြင့်နနက်အခါမှာမိမိတို့ရဲ့နေရာတစ်အိမ်ကိုရန်တန်ဃာတို့တွေကိုပင့်ဖိတ်လို့စောကတ်ခြင်းလူပဲဝိထုအဆုစုတို့ကိုလူရန်ခြင်းဖိတ်ထားတဲ့ဧည့်သည်တို့ကိုဧကန်ကျွေးမွေးခြင်းပရိတ်တရားတော်တို့ကိုနားယူခြင်းတရားရီကိုအမျှပေးဝေခြင်းတာရုခေါ်ခြင်းစသဖြင့်ဒါနသီလကောင်းမှုဖြာဖြာတွေကိုအမြတ်တနိုးပြုလုပ်လေးရှိကြပါတယ်။တချို့ကတော့ညနေချမ်းအချိန်ခါမှာတန်ခါတော်တွေကိုပြင့်ပြီးသရဏဂုံသီလစောက်တည်ကြလေကအနည်းငယ်ကင်းပြိနာခြင်းလူပံဝိထုတွေလှူဒန်းခြင်းရှေးချက်ကြအမျှဝေခြင်းစသဖြင့်အိမ်တက်မင်္ဂလာပွဲဆင်နွှဲကြပါတယ်။အိမ်တက်မင်္ဂလာပြုလုပ်ရမှာတန်ခါတော်တွေဟာအိမ်လူအိမ်သားတွေဘေးရန်နေရကင်းရှင်ပြီးစက်တည်မင်္ဂလာဖြာဖြာတိုးတက်ကြစီဖို့မင်္ဂလာတုတ်ရတနာတုတ်မြတ်တာတုတ်ပုပ္ပန္နာတုတ်စတဲ့ပရိတ်တော်တွေကိုဟောကြားကြပါတယ်။တိရိလင်္ကာနိုင်ငံမှာတော့အသစ်ဆောက်လုပ်သားတွေအိမ်ကိုမမိတို့မနေထိုင်မီမှာစွန်းစားတဲ့တောင်းဝင်ရှူလျက်ကဝါရင်း၃လပတ်လုံးတန်ခါတော်တွေကိုမမိတို့အိမ်သစ်မှာတင်းသုံးစီပြီးနေစဉ်ပရိတ်တရားနိုင်ယူကြပြီးတော့ဝါကျွတ်တဲ့အခါကထိန်သင်္ကန်းကိုမှစကန်လိုက်ကြတယ်ဆိုပြီးသိရှိရပါတယ်။မမိတို့ထင်ရဝါဒဗုဒ္ဓဘာသာဝင်တို့ရဲ့ဒီစင်လာတွေဟာကောင်းမြတ်တဲ့တလီထုံးစံတွေပဲဖြစ်ပါတယ်။မိမိတို့နေထိုင်မဲ့နေရာသက်မှာမိမိတို့ရဲ့ပကတိမျက်စိနဲ့မမြင်နိုင်တဲ့နတ်စာတွေပုံကိုယ်တွေရှိကြတယ်။အဲဒီပုံကိုယ်တွေနဲ့ရင်းနှီးဖို့ကဇာတော့ဖွေရုံနဲ့ပြိပိတ်ကျွေးမွေးလို့မဖြစ်နိုင်တဲ့အတွက်ကြောင့်ကုသိုလ်ကောင်းမှုပြုလို့အမျှပေးဝေရတယ်။ဒါလို့အမျှပေးဝေခြင်းကပဲသူတို့နဲ့ရင်းနှီးအောင်မိတ်ဆွေခွဲခြင်းတစ်မျိုးဖြစ်တယ်။ဒီချက်ကအိမ်တက်မင်္ဂလာပြုလို့ရမှာအဓိကလိုအပ်ချက်ဖြစ်ပါတယ်။ဖျားရှင်ဟာပါဏလိရွာမှာသတင်းသုံးတော်မူနေစဉ်မကရနိုင်ငံကိုအစိုးရတဲ့အစာတသက်မင်းကြီးရဲ့အမတ်ကြီးတွေဖြစ်ကြတယ်။သူနိဒပုံနာနဲ့ဝဒကောင်ရပုံနာတို့ကပါဏလိရွာနေကိုမြို့ွက်ချလို့မြို့သစ်တည်ထောင်နေကြတယ်။အရိကနတ်တို့ကလည်းပါဏလိရွာကအင်ယာတွေကိုတိမ့်မလေးရဲ့ရှိကြကုန်နေ။တကောကြီးတဲ့နတ်တို့အင်ယာတိမ့်မိုက်တဲ့ရက်ွက်မှာအထက်တန်းဆောင်မင်းနဲ့အမတ်ကြီးတို့အိမ်ဆောက်ဖို့အတွက်စိတ်ညို့ကြကုန်နေ။တကောလက်စားနဲ့တို့အင်ယာသိမ့်မိုက်တဲ့ရက်မှာအလက်တန်းစားမင်းနဲ့အမတ်တို့အိမ်ဆောက်ဖို့အတွက်စိတ်ညို့ကြကုန်နေ။တကောနေတဲ့နတ်တို့အင်ယာသိမ့်မိုက်တဲ့ရက်ွက်မှာအောက်တန်းစားမင်းနဲ့အမတ်တို့အိမ်ဆောက်ဖို့စိတ်ညို့ကြကုန်နေ။ဘုရားရှင်ဟာဒေဘာဆက်ကိုအဘိညာဉ်နဲ့အဲ့ဒီအခြေအနေတွေကိုမြင်တော်မူတော့အာနန္ဒာမကနတိုင်သာအမတ်ကြီးတွေဖြစ်တဲ့သူနီတာနဲ့ဝတကာရပုံနာတွေဟာပါဏနိရွာမှာမြို့တည်ဆောက်နေသည်မှာတောင်ရင်သာနတ်တို့နဲ့တိုင်ပင်လို့တိဆောက်နေကြတဲ့ကဲ့သို့ဖြစ်ချင်တဲ့ကြိုပြီးမိန်တော်မူလေ။သူနီတာနဲ့ဝတကာရပုံနာတွေဟာအဲ့ဒီတိဆောက်စဲမျိုးရဲ့ဘေးရန်နေရခြင်းရှင်ပြီးစက်တည်ရဲ့မင်္ဂလာတိုးပါစေရန်အလုံးကဘုရားရှင်နဲ့တကွာတန်ခါတော်တွေကိုပြင့်ဖိတ်ကြတယ်။ဘုရားမှုရှိတဲ့တန်ခါတော်တွေဟာအမတ်ကြီးတွေရဲ့အိမ်သစ်ကိုကြော်တော်မူကြပြီးစုံမုံပေးတော်မူလေ။စုံကိစ္စပြီးစီးတဲ့အခါဘုရားရှင်ကပုံနာတို့ပညာရှိသည်အကျဉ်းရက်၌အင်အားဆောက်လုပ်နေတိုင်းအဲ့ဒီနေရာတင်နိုင်တင်လာရှိ၍ကိုနုံနှလုံးဆောင်သုံးလျက်မြတ်တော်အကျင့်ကိုကျင့်သောပုဂ္ဂိုလ်တွေကိုဆုံးချွေးပြီးရင်အဲ့ဒီရှင်မရှိကြတဲ့နတ်တို့အားအလူရဲ့အဖို့ပါကကိုအမျှဝေရ၏။ဒါလိုအမျှဝေသည့်ရှိသောနတ်တို့သည်ပူဇော်ခံရတဲ့အတွက်အဲ့ဒီအမျှဝေသူကိုပြန်လည်ပူဇော်ကြကုန်နေ။ပြန်လည်လို့မြတ်လို့ကြကုန်နေ။မိခင်သည်ရှင်ဝေသားကိုဆောက်ရှောက်တကယ်သူနတ်တို့သည်အဲ့ဒီအမျှဝေသူကိုဆောက်ရှောက်ကုန်နေ။နတ်တို့ဆောက်ရှောက်ခံရတဲ့သူဟာအခါကတည်းကကောင်းချင်းမင်္ဂလာတို့ကတော့မြင်ရလေတဲ့ဆိုပြီးတော့အိမ်တက်မင်္ဂလာတရားကိုဟောကြားတော်မူခဲ့ပါတယ်။ဒါကြောင့်အိမ်တက်မင်္ဂလာပွဲဆင်းနေလှူဒန်းခြင်းဟာဖျားရှင်လက်ထက်တော်ကလေးကစတင်ပြီးဒီကနေ့တိုင်အောင်လက်ခံကျင့်သုံးလျက်ရှိတဲ့ထေရဝါဒဗုဒ္ဓဘာသာရဲ့ရှင်ကျင်းမှုတရားပဲဖြစ်ပါတယ်။အနောက်နိုင်ငံတချို့ရဲ့အိမ်တက်မင်္ဂလာပွဲဆင်းနွှဲကျင်းမခြင်းဟာသူတို့ရဲ့ရှင်ကျင်းမှုဒလိထုံးစံများသာဖြစ်ပြီးထေရဝါဒဗုဒ္ဓဘာသာနိုင်ငံတွေရဲ့အိမ်တက်မင်္ဂလာပွဲကတော့ရှင်ကျင်းမှုဒလိထုံးစံကိုဘာသာရေးနဲ့အနာကုတ်ပေးတဲ့ပွဲလို့ဆိုနိုင်ပါတယ်ရှင်။ဟုတ်ကဲ့ဒီကနေ့မှာတင်ဆက်ပေးလိုက်တဲ့အကြောင်းအရာလေးကိုဝင်ရှိသားတို့ကလည်းလေးစားစွာနဲ့ credit ပေးပါတယ်ရှင်။
အစားနဲ့အဆုံးထိနားဆင်အောင်ပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတို့ပဲတင်ရှိပါရယ်ဒီနေ့ရဲ့ဗီဒီယိုလေးကိုကြားနေသက်တဲ့ဆိုရင်တော့ကျမတို့ရဲ့စံပြ Channel လေးကိုလည်း Follow လုပ်လို့လည်းနှိပ်ခဲ့ပေးကြပါဦးရှင်